င်တင်ဆက်သွားမယ်တိုင်းရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတိုင်းရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်ပျက်တွေနဲ့တိုင်းရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမိပါနေဆက်ဒေသတိုင်းသားသတင်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလွှာမှာနားဆင်ရမှာတွေကတော့ကိုကန့်ပြည်သူစစ်ခေါင်းဆောင်ဟောင်းတဲ့လုပ်ငန်းရှင်တွေအပါအဝင်အွန်လိုင်းငွေလိမ်လုပ်ငန်းလုပ်တဲ့သူ၁၀ယောက်ကိုစစ်ကောင်စီကိုယ်တိုင်တရုတ်နိုင်ငံအထူးရဲတပ်ဖွဲ့စီကိုလွှဲပေးလိုက်ပါတယ်လေကြောင်းတိုက်ခိုက်မှုတွေကြားတဲ့ကကြောက်တော်အခြေဆိုင်ခမရ304တရင်ကိုအပီးသက်သိမ့်ပိုက်လိုက်ပြီလို့ရခိုင်တပ်တော်ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ပလဝါမြို့နယ်တဲက home ဆိုတဲ့ရွာကိုစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အယက်သားပြည်သူ9ယောက်သေဆုံးသွားတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။ကျမကနန်းဟောင်းမရှင်သတင်းတွေကိုကိုရောပတ်နဲ့အတူတင်ဆက်ပေးသွားမှာပါ။စစ်တပ်အကြီးအကဲကကြောထောက်နှုတ်ခံလုပ်ပြီးနေရာပေးခဲ့တဲ့ကိုကန့်ပီတုစစ်ခေါင်းဆောင်ဟောင်းနဲ့လုပ်ငန်းရှင်တွေအပါအဝင်အွန်လိုင်းကြားဖြန့်ငွေလိမ်လုပ်ငန်းလုပ်တဲ့ဆိုပြီးဖမ်းဆီးခံထားရသူ၁၀ယောက်ကိုစစ်ကောင်စီကိုယ်တိုင်တရုတ်နိုင်ငံအထူးရဲတပ်ဖွဲ့စီကိုလွှဲပေးလိုက်ပါတယ်။အင်ကန်နေ့ကနေပြည်တော်လီစိတ်မှာတရုတ်နိုင်ငံကလာတဲ့အထူးရဲတပ်ဖွဲ့တွေလက်ထဲလွှဲပေးခဲ့တာဖြစ်ပါတယ်။ကိုကန့်ပီတုစစ်ခေါင်းဆောင်ဟောင်းပယ်ဆောက်ချိန်နဲ့တားဖြစ်သူပယ်ရင်ချိန်ကိုကန့်တိဒတ်တက်တုံညာတုံညာ6နဲ့ချားဆောင်တိုင်ရင်ဥက္ကဋ္ဌဝေဆန်းဖူလီလိုက်ကုမ္ပဏီကလျို့အားပေါင်နဲ့ရှုလောက်ဖာအပါဝင်အဓိကတရားခံ10ယောက်လောက်အပါဝင်ပါတယ်အခုလွှဲပေးတဲ့အထဲတရုတ်နိုင်ငံက2023ဒီဇင်ဘာ10ရက်နေ့မှာဖန်ဝရန်ထုတ်ထားတဲ့အွန်လိုင်းကြားဖြန့်ကိုင်းခေါင်းဆောင်တွေထဲက၄ယောက်တော့မပါသေးပါဘူးရခိုင်ပြည်ကြောက်တော်ချီဆိုင်ခမရ304တိုင်ရင်တစ်ခုလုံးကိုအင်ကာနေကသိမ့်ပိုက်လိုက်ပြီလို့ရခိုင်တပ်တော်အေအေကထုတ်ပြန်ပါတယ်ထုတ်ပြန်ချက်ထဲသိမ့်ပိုက်ဖို့ကြံရှိနေသေးတဲ့စစ်ကောင်စီရဲ့ဒီတာအခြေဆိုင်တိုက်ရင်တွေကစကခ6လက်အောက်ခံကြောက်တော်ချီဆိုင်ခမရ304တိုက်ရင်တစ်ခုလုံးကိုဇန်နဝါရီလ30ရက်နေ့မှာအေကသိမ်းယူနိုင်ခဲ့တာလို့ဆိုပါတယ်စစ်ကောင်စီရဲ့လေကြောင်းကနေတရက်လုံးတောက်လျှောက်အဆက်မပြတ်မရက်မနာပြစ်ခတ်တိုက်ခိုက်နေတဲ့ကြားကအပိသက်သိမ်းယူနိုင်ခဲ့တာလို့အေကထုတ်ပြန်ပါတယ်ကြံသေးတဲ့စခန်းတွေကိုလည်းမကြခင်အပိသက်သိမ်းယူနိုင်မယ်လို့ပြည်ဝယုံကြည်ကြောင်းအေကဆိုပါတယ်ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံဖက်ကစစ်ကောင်စီတပ်စခန်းကလက်နက်ကြီးငယ်မျိုးစုံအလက်300လောက်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းဆီးရရှိခဲ့ပါတယ်။နံဖက်ကစစ်စခန်းကို KIA က2023ဒီဇင်ဘာလမှာထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာအခုဇန်နဝါရီလ24ရက်နေ့ပြီးခဲ့တဲ့စနေနေ့မှာတော့သိမ်းယူနိုင်ခဲ့တာပါ။ခလာရ113အထိုင်စခန်းအမြောက်တပ်စခန်းတို့ကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်စီကနေဟန်ဝေစာအမြောက်နလက်လေရင်ပြစ်ဆက်တနက်တလက်အပြင်လက်နက်ငယ်တွေသိမ်းယူနိုင်ခဲ့ပါတယ်ဒီတိုက်ပွဲတည်းစစ်တပ်ရဲ့လေရင်တစည်းလည်းပြစ်ချနိုင်ခဲ့ပါတယ်နံဖက်ကစခန်းသိမ်းတိုက်ပွဲမှာတော့ KIA တပ်မဟာ6ကအယောက်20တခြားတပ်မဟာအသီးသီးက8ယောက်စုစုပေါင်း28ယောက်ကြဆုံးခဲ့ပြီး53ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်စကိုင်းတိုင်းကလေးမြုပ်ကနေချင်းပြည်မြောက်ပိုင်းကိုဆက်သွယ်တဲ့အဓိကလမ်းမကြီးဖြစ်တဲ့ကလေးတိုင်းငင်းကားလမ်းကိုဒေသကာကွယ်တပ်ဖွဲ့တွေကပြန်ဖွင့်ပေးခဲ့ပြီးမဲ့စစ်တပ်ကကလေးမြုပ်အထွက်9မိုင်စစ်ဆေးဂိတ်ကနေပိတ်ထားတာကြောင့်ဒေသခံပြည်သူတွေအခက်ကြုံနေကြရပါတယ်ချင်းပြည်နယ်တီးတိမ်မြို့နယ်တိုင်းငင်းရွာကစစ်ကောင်စီတပ်စခန်းကိုချင်းကောက်ွေပူပေါင်းတပ်ဖွဲ့တွေကဇန်နဝါရီလ16ရက်နေ့မှာအပိသက်သိမ်းပိုက်ခဲ့ပြီးနောက်ဇန်နဝါရီလ22ရက်နေ့ကစပြီးနလကြော်ကြာပိတ်ထားခဲ့တဲ့ဒီလမ်းမကြီးကို CDF CDM စီရင်တပ်ဖွဲ့ကပြန်ဖွင့်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီတပ်ကချင်းစကိုင်းအဆက်ခိုင်ကားမြို့အနီးကိုမိုင်စစ်စီဂိတ်ကိုတန်ဆိုးကျိုးတွေချထားပြီးကလေးမြို့ကနေချင်းတောင်တက်မဲ့ရင်အဝင်ထွက်အားလုံးကိုပိတ်ထားတာဖြစ်ပါတယ်။ဒါကြောင့်ကလေးမြို့ကနေချင်းတောင်ကိုသွားမယ်ဆိုရင်ရှောင်းကွင်းလမ်းကနေကွေပတ်သွားနေရလို့ကားခနဲ့ကုန်တင်ခရီလေနှစ်ဆလောက်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်ကရင်ပြည်နယ်ကရင်ပြည်နယ်စက္ကရွာတွေမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ဒေသခံတွေဟာနေဆရာဒေသတွေမှာတွားရောက်ခိုလုံနေကြရပါတယ်ကရင်ပြည်နယ်ထဲကရာတိုရွာနဲ့တောက်ရီခိုင်ရွာမှာပြီးခဲ့တဲ့အပတ်ကတော်လိုင်းရေးပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာဖြစ်ပါတယ်ဒီတိုက်ပွဲတွေကြောင့်တရခန်တွေကနိစရရွာတွေအပြင်ကရင်ပြည်ထဲကရွာတွေအထိစစ်ရှောင်နေကြရတယ်လို့တရခန်တွေကပြောပါတယ်လူဦးရေ400နီးပါးဟာကရင်ပြည်ထဲကရော်ဒေါ်ခေါ်ကျေးရွာအုပ်စုထဲကိုတင်းရှောင်နေကြရပါတယ်သူတို့အတွက်အရေးပေါ်စစ်နှိုင်းရိတ်ခန်နဲ့အမိုးကားတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့ကရော့လူငယ်အစည်းအရုံးကတာဝန်ရှိသူတယောက်ကပြောပါတယ်
မွန်ပြည်နယ်တံဖြူစရဲမြို့နယ်ကယုတ်ပြည်ရွာပြည်သူစစ်ခေါင်းဆောင်နိုင်ကာတုံးခွန်ဦးမောင်စိန်နဲ့တပည့်၅ယောက်ကိုလက်နက်တွေနဲ့အတူတင်းလာနေမှာ PDF အဖွဲ့တွေကဖမ်းသွားပါတယ်။နိုင်ကာတုံးကိုင်နဲ့တနတ်တလက် AK တနတ်၃လက်ကားတစ်စီးအပြင် M16 တလက်ကိုလည်း PDF တွေကသိမ်းဆည်းခဲ့ပါတယ်။သူတို့ကတော့ဘယ်နေရာကိုခေါ်သွားတယ်ဆိုတာမသိရသေးပါဘူး။နိုင်ကာတုံးဟာနဝတနာအဖလက်ထက်ဦးသိန်းစိန်အစိုးရလက်ထက်အထိကယုတ်ပြည်ရွာအုပ်ချုပ်ရေးမှူးနဲ့ပြည်သူစစ်ခေါင်းဆောင်အဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။သူဟာတံဖြူစရဲမြို့နယ်က USDP ပါတီရဲ့မြို့နယ်အလုပ်အမှုဆောင်ဝင်လဲဖြစ်တယ်လို့2020ရွေးကောက်ပွဲမှာပြည်내လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်အရွေးခံခဲ့သူလည်းဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တောင်ပိုင်းပလဝမြို့နယ်ထဲကဟုံးရွာကိုစစ်တပ်ကလေယာဉ်နဲ့ပုံကျဲခဲ့လို့အရသာပြည်သူ9ယောက်သေဆုံးသွားပါတယ်။ဒါဟာစစ်ရှုံးနေတဲ့စစ်ကောင်စီကအရသာတွေကိုရည်ရွယ်ချက်ရှိရှိတိုက်ခိုက်တာလို့ချင်းတော်လန်ရေးအင်အားစုတွေကပြောပါတယ်။ကိုရောဘတ်ကစူးစီးထားပါတယ်ရှင်။ချင်းကွေတပ်ဖွဲ့ CDF ဒိုင်ထိန်ချုပ်နေမိတဲ့ကဟုံးကြီးရွာကိုစစ်တပ်ကတင်းင်းလာနေနေ့လယ်ပိုင်းမှာမြေပြင်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေရင်နဲ့သုံးကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။ဒီဘုံကျဲတိုက်ခိုက်မှုတွေအရသာပြည်သူ9ယောက်သေဆုံးခဲ့တဲ့အပြင်နေအိမ်တွေလည်းထိခိုက်ပျက်စီးခဲ့တယ်လို့ CDF ဒိုင်တာဝန်ရှိသူတယောက်ကပြောပါတယ်။ကျွန်တော်ထိန်ချုပ်နေတဲ့မြေတောင်းတစ်လျှောက်လုံးကိုပစ်နေတာဆိုတော့လေအဲ့တော့ကျွန်တော်လည်းဖြေရှာနေသေးတယ်။အဲကျွန်တော်နောက်ထပ်စဉ်းစားတာကတော့အကြောင်းမဲ့လားပစ်တာလည်းမဖြစ်နိုင်ဘူးပေါ့နော်။အဲ့ဒီလမ်းကြောင်းကိုကျွန်တော်တို့ဒီရခိုင်တပ်တော်အေးအေးပေါ့နော်။ဒီလိုထောက်ပေါ်လမ်းကြောင်းတုံးနေတဲ့လမ်းကြောင်းဖြစ်တယ်ပေါ့နော်အရင်ကတော့အဲကြောင့်အဲ့ဒီနေရာမှာထောက်ပေါ်လမ်းကြောင်းကိုမတုံးရဲအောင်လို့သူတို့ကပုံချေးတိုက်ခိုက်တာလားလို့ကျွန်တော်လည်းယူဆချက်ရှိတယ်။နောက်ဆုံးတစ်ချက်ကတော့အရတပီသူအပြစ်နဲ့ပေါ့နော်တင်းတက်ပေါ့ရေချစ်ရှိရှိနဲ့ပြစ်တယ်ပေါ့နော်။ဘာကြောင့်ပြတ်ချက်မှမရှိဘဲနဲ့လေကြောင်းတိုက်ခိုက်မှုတွေတည်ဆုံသွားသူတွေကအမျိုးသားတွေဖြစ်ကြပြီး6ယောက်ကမင်းတပ်မြို့နယ်ကနေတက်စီတယ်လာတဲ့သူတွေဖြစ်ပါတယ်။ကြံတယောက်ကတော့ဟုံးဒီတာခံလို့ဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာမြေပြင်ထိုးစစ်တွေမှာအကြီးအကျယ်ထိနာနေပြီးတော်လိုင်းတပ်ဖွဲ့တွေကိုမတိုက်နိုင်လို့အပြစ်မဲ့ပြည်သူတွေကိုဥတီတိုက်ခိုက်နေတာလို့ချင်းလူခွင့်ရဖွဲ့ CHR တို့ကတာဝန်ရှိသူတဦးဖြစ်တဲ့ slide တေရာကပြောပါတယ်။အခုနောက်ပိုင်းစစ်ကောင်စီကဒီကြောင့်အကူပြီးတော့ပို့အပြူပြီးတော့အကူပြီးတော့ပို့ပြီးအတုံးပြလာတာအဲ့ဒါသိရပါတယ်။အဲ့ဒါပါဖြစ်လို့လဲဆိုတော့အာမင်းပြင်စီရရသူတို့ကအလားလာတင်မကောင်းတော့ဘူး။အဲ့ဒီချိန်နေပြတော့တော်လှန်ရေးရေးဘော်ဒီကိုလည်းသူတို့ကစီရရသူတို့တိုက်ခိုက်နိုင်ဆွေးမရှိတော့လက်နဲ့မဲ့ပြီးသူတွေကိုပဲသူတို့ဦးတည်ပြီးတော့ရေးချက်ချင်းနဲ့တိုက်ခိုက်ရဖြစ်ပါတယ်။အဲ့ဒါတိုက်ခိုက်တဲ့အကြောင်းရင်းကလည်းပြီးသူတွေကိုအကြောက်တရားရှိအောင်သူတို့တမင်တက်တက်တိုက်ခိုက်တော့ပဲဖြစ်ပါလေ။ဟုံးကြီးရွာကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာဟာအခုတစ်ကြိမ်ကဒုတိယကြိမ်ဖြစ်ပါတယ်။2023ခုနှစ်ဒီဇင်ဘာလတုန်းကမတူပီမြို့နယ်ထဲပွေးစခန်းကိုချင်းပူပေါင်းတပ်ကတိုက်ခိုက်ချိန်တုန်းကလည်းစစ်ကောင်စီတပ်ကဘုံကျဲခဲ့ပါတယ်။အင်ချီ80ဝန်းကျင်ရှိတဲ့ဟုံးရွာဟာမတူပီနယ်မင်းတပ်မြို့နယ်အဆက်မှာရှိတဲ့ရွာတရွာဖြစ်ပါတယ်။ဆေးရနာသိမ်းမှုနောက်ပိုင်းစစ်ကောင်စီတပ်ကအရက်သားတွေနေထိုင်တဲ့ရွာတွေထဲလေကြောင်းတိုက်ခိုက်မှုပေါင်းအကြိမ်ကြီး900ကျော်လုပ်ခဲ့ပါတယ်။ဒီတိုက်ခိုက်မှုတွေအရက်သား169ယောက်တည်ဆုံးခဲ့တယ်လို့အမျိုးသားငွေငွေအစိုးရ NUG ကဇန်နဝါရီလ12ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။ကိုချင်းစာစိတ်ကင်းမဲ့နေတဲ့စစ်ကောင်စီလက်အောက်ကနေအ мян ဆုံးထွက်ပြီးပြည်သူလူထုနဲ့လာရောက်ပူးပေါင်းကြဖို့ခရီးနေအမျိုးသားများကကွယ်ရေးတပ် KNDFC ကိုလက်နက်ချအလင်းဝင်ခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကိုကသူ့ရဲ့လုပ်ဖော်ကိုင်ဖက်တွေကိုတိုက်တွန်းလိုက်ပါတယ်။ကျွန်မအမိကနေတင်ဆက်ပေးပါမယ်။စစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေဟာတိုက်ပွဲတွေထဲမှာသူတို့ရဲ့သားသမီးတွေမပါတဲ့အတွက်တိုက်ပွဲဝင်ပြီးသေချာဒဏ်ရာရတဲ့တပ်မတော်သားတွေအပေါ်ကိုချင်းစာစိတ်ကင်းမဲ့နေတယ်လို့ဗိုလ်ကြီးကောင်းမြတ်ကိုက KNDF ကထုတ်လွှင့်ခဲ့တဲ့ရုပ်သံမေးမြန်းခန်းတစ်ခုမှာပြောဆိုသွားတာဖြစ်ပါတယ်။ဒီကျွန်တော်တို့အောက်ခြေရစစ်တီတွေခုလက်ရှိမှာကျွန်တော်တို့ကြာဆုံးတာတွေထိခိုက်ဒဏ်ရာရတာတွေမိသားစုပြိုကွဲတာတွေအသက်ဆုံးရှုံးတာတွေတော့ရှိရပါဘူး။အဲ့မှာဒါတကယ်လို့ဒါသူတို့ဒီကျွန်တော်တို့ရဲ့အကြီးအကဲတွေရဲ့သားသမီးတွေကပါရင်ကျွန်တော်တို့လည်းဒါမျိုးဖြစ်စရာအကြောင်းမရှိပါဘူး။သူတို့သားသမီးလည်းမပါပါဘူး။ကိုချင်းစာစိတ်လေးတော့ထားစီချင်တာပေါ့နော်သူတို့လည်းပြင်းနေပြင်းမဲ့ပြည်သူလူထုတွေထိခိုက်တာတွေကလုံးမောက်ဒါဟိုခွင့်လွှတ်လို့ရတဲ့အရာတော့မဟုတ်ပါဘူး။ကိုချင်းစာစိတ်ကင်းမဲ့နေတဲ့အတွက်စစ်ကောင်စီလက်အောက်ကနေရုံထွက်ပြီးပြည်သူတွေနဲ့အ мян ဆုံးပူပေါင်းဖို့အမှန်တရားဘက်ကနေရည်တည်ကြဖို့ဗိုလ်ကြီးကောင်းမြတ်ကိုကတိုက်တွန်းထားပါတယ်။ဘက်မှာရှိနေတဲ့ကျွန်တော်နဲ့ဟိုပါဘောနော်ဟိုကျွန်တော်ညီကိုတွေအရာရှိညီကိုတွေဟိုပက်စင်စီနီယာဂျူနီယာရောနောက်စစ်တီတွေရောပေါ့စစ်တီစင်တန်းအားလုံးပေါ့အဓိကတော့အမှန်တရားဘက်ကနေရည်တည်ပြီးတော့ဒီပူပေါင်းလိုက်တာဆရာတို့နဲ့ပူပေါင်းလိုက်တာအကောင်းဆုံးပါပဲပေါ့စစ်ဆိုတာမကောင်းပါဘူးဆရာစစ်ရဲ့အနေထားရောအာရုံတွေကကမိသားစုပြိုကွဲတာတွေကိုလည်းငါဆုံးဆုံးတာတွေတဲ့ဝင်ပစ္စည်းရာတွေအဲ့လိုပဲဖြစ်လာမှာဖြစ်တဲ့အတွက်ဒီအကောင်းဆုံးကတော့ဒီပြည်သူလူထုထံကို
ဝင်ရောက်ပြီးခုံလုံးလိုက်တာအကောင်းဆုံးပါပဲလို့ကျွန်တော်တိုက်တွန်းနေပါလိုက်ကိုတက္ကသိုလ်ဝင်ထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ဂရင်းနီတော်လန်ရေးပူပေါင်းတပ်ဖွဲ့တို့အကြား2023ခုနှစ်နိုဝင်ဘာလ23ရက်နေ့ကစပြီးတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီလက်အောက်ခံခမာယာ415ကတည်ရင်မှုနဲ့ဒူရင်မှုအပါအဝင်တရင်တရင်လုံးနှိပါသေးဆုံးပြီးခမာယာ6ရဲ့အင်အားတဝက်နှိပါကိုချေမုန်းနိုင်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်တက်ခွဲမှုကောင်းမြတ်ကိုကစစ်ရေးအရာရှုံးနိမ့်နေတဲ့အတွက်အထက်အရာရှိတွေကိုစစ်ကူတောင်းခဲ့ပေမဲ့မရတာကြောင့်2023နိုဝင်ဘာလ15ရက်နေ့မှာအလံဖြူထောင်ပြီးတပ်ဖွဲ့ဝင်31ယောက်နဲ့အတူ KNDF တပ်ဖွဲ့စီမှအလင်းဝင်ခဲ့ကြတာဖြစ်ပါတယ်အခုဆက်ပြီးသတင်းအချင်းချုပ်ကိုနားဆင်ကြရမှာပါရှင်ကိုကောင်ပီတူစစ်ကောင်းဆောင်ဟောင်းနဲ့လုပ်ငန်းရှင်တွေအပါအဝင်အွန်လိုင်းငွေလိမ်လုပ်ငန်းလုပ်နေတဲ့လူ၁၀ယောက်ကိုစစ်ကောင်စီကိုယ်တိုင်တရုတ်နိုင်ငံအထူးရဲတပ်ဖွဲ့စီလွှဲပေးလိုက်ပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြားတဲ့ကကြောက်တော်အခြေစိုက်ခမရ304တိုက်ရင်းကိုအပိတ်တ်သိမ့်ပိုက်လိုက်ပြီလို့ရခိုင်တပ်တော်ကထုတ်ပြန်ပါတယ်။တော်ရရှင်တွေခုနားဆင်နေကြတာကတော့နေဆက်ဒီတာအတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျမအာမီပါ